ဘကရိုင်းဒေသကြီးကြောက်ကြီးမြို့နယ်၌ပြည်ချာရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနနှင့်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးကလေးသူငယ်အခွင့်အရေးများဆိုင်ရာအကြောင်းအသိပညာပေးတော်လှန်ဆွေးနွေးပွဲအားမြို့နယ်ပြည်ချာရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာန Community Center ခမ်းမ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်ဆွေးနွေးပွဲတွင်ပြည်ချာရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနမြို့နယ်ဦးစီးရရှိဒေါ်အီးမွန်ကကလေးသူငယ်အခွင့်အရေးများဆိုင်ရာနှင့်ပတ်သက်ပြီးမေကွန်များမေးမြန်းခဲ့ရာလူမှုဝန်ထမ်းဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်ချိုချိုစောကယခုလိုပဲပြန်လည်ဆွေးနွေးဖြေကြားခဲ့ပါတယ်မြန်မာနိုင်ငံကကလေးသင်ငယ်ကိုရင်းများဆန်ရပရဒမကပေါ့နော်တမောလိုက်ပါချက်ဘူ1992ခုနှစ်မှာပါဝင်လက်မှတ်ရေးထိုးပြီးရက်ပေါင်း30အကြာမှာအဖွဲ့ဝင်နိုင်ငံဖြစ်လာပါတယ်1993ခုနှစ်မှာကလေးသင်ငယ်ဥပဒေကိုအခန်း19ကပုံမှာ85ခုနဲ့၎င်း2001ခုနှစ်မှာကလေးသင်ငယ်ဤဥပဒေကို၎င်းပြဋ္ဌာန်းနိုင်ခဲ့ပါတယ်1993ခုနှစ်မှာတော့ကလေးသင်ငယ်ဥပဒေမှာလိုအပ်ချက်တွေရှိနေတဲ့အတွက်2019ခုနှစ်ဇူလိုင်လ23ရက်နေ့မှာတော့ကလေးသင်ငယ်အခွင့်အရေးများဆိုင်ရာဥပဒေကိုအခန်း30ပုံမှာ121ခုနဲ့အသေးပြင်ဆင်ပြဋ္ဌာန်းခဲ့ပါတယ်ဒီကလေးသင်ငယ်တိုင်းဟာအသက်ရှင်သန်ခွင့်ပြီးဖွံ့ဖြိုးတိုးတက်ခွင့်ကာကွယ်ဆောက်ရှောက်ပိုင်ခွင့်ပါဝင်ဆောင်ရွက်ခွင့်တွေဆိုတဲ့ရှိရမယ်လို့နိုင်ငံတော်ကသတ်မှတ်ထားပါတယ်ရှင်ကလေးကမွေးရပါအသက်ရှင်သန်ခွင့်ရှိရမယ်ပြီးရင်ကလေးရဲ့အကောင့်ကျိုးစီးပွားကိုလည်းသူကခံစားရမယ်မိဘတို့မဟုတ်အုပ်ထိန်သူတွေလည်းသူကနေခွင့်ရှိတယ်ဖွံ့ဖြိုးတိုးမှုဆိုရင်တော့ကလေးတွေကကိုယ်ကိုယ်ရဲ့ဘာသာသာသနာစကားစာပေယဉ်ကျေးမှုဓလေ့ထုံးတမ်းတွေကိုလွတ်လပ်စွာပြည့်စုံမှုရှိရပါမယ်ပြီးရင်ဥပဒေရခွင့်ပြုရတဲ့ကလေးတငယ်ဆိုင်ရာအသင်းအဖွဲ့ဒါမှမဟုတ်အစည်းအရုံးလူမှုရေးအဖွဲ့စီမှာတာပါဝင်ဆောင်ရွက်ခွင့်ရှိပါတယ်ပြီးရင်ယဉ်ကျေးမှုအနုပညာအဖွဲ့စီမှာလည်းသူပါဝင်ဆောင်ရွက်ခွင့်ရှိပါတယ်သူတို့ရဲ့ဘက်ဆောင်လူတို့အထောက်အပံ့ဖြစ်တဲ့စာပေများဖတ်ရှုခွင့်ဗဟုသုတလေ့လာခွင့်စီးပွားခွင့်တွေလည်းရှိနေပါတယ်ရှင်ပါဝင်ဆောင်ရွက်ခွင့်မဆိုတော့အားလက်ချင်းအားလက်ချင်းကစားချင်းတွေမှာအသက်ရွယ်ပန်းချားနဲ့လှုပ်ရှားမှုတွေမှာလည်းဒါပါဝင်ဆောင်ရွက်ခွင့်ရှိပါတယ်ပြီးရင်ကာကွယ်ဆောက်ရှောက်ပိုင်ခွင့်ကြတော့ဥပဒေနဲ့အညီအမှုဆက်ကခွင့်ရှိပါတယ်ပစ္စည်းဥစ္စာတွေကိုပိုင်ဆိုင်ရမယ့်ဟာတွေကိုဒီအသက်ရွယ်တော့၎င်းဒီမပြည့်သေးဘူးဆိုရင်ဥပဒေရကာကွယ်ပိုင်ခွင့်ရှိပါတယ်ရှင်ဒီကလေးတငယ်ရဲ့ဂုဏ်သိက္ခာပြီးရင်ပုဂ္ဂိုလ်ရေးဆိုင်ရာလွတ်လပ်မှုလုံခြုံမှုတွေမရှိဘူးထိပါနေတယ်ဆိုရင်လည်းကလေးတငယ်ကိုဥပဒေနဲ့အညီကာကွယ်ဆောက်ရှောက်ပိုင်ခွင့်ရှိပါတယ်ဒီခွင့်ရတွေကိုသူတို့ကဆောင်ရှုံးနေပြီဆိုရင်မီးကလေးတော်၎င်းကလေးရဲ့အုပ်ထိန်သူမိဘတော်၎င်းကနေပြီးတော့အစိုးရအဖွဲ့အစည်းပြီးရင်ပကုတ်တူကိုဖြစ်စေတက်ဆိုင်ရာကောမဒီသက်ဆိုင်ရာအစိုးရဌာနတွေကိုလည်းတင်မြှတ်တိုင်မှုရှိပါတယ်လို့ဖော်ပြထားပါတယ်ရှင်။ဟိုဒီပေါ်တော့ကလေးတွေကဒီအခွင့်အရေးများဖို့တော့ဆိုပြီးပေါ့နော်ကလေးတွေကအခန်းဆက်ပုံမှာရှိတယ်ဒီမှာပုံအခန်းဆက်ပုံမှာကလေးတွေငယ်တွေကျင့်ဝတ်တွေစီကန်းတွေရှိတယ်လို့မိဘအုပ်ထိန်သူတွေဆရာဆရာမတွေကလည်းသူတို့လိုင်းနာမယ်တောင်းမှုတွေလည်းရှိပါတယ်ပေါ့နော်။ဒီကလေးဟာကလေးရဲ့ကျင့်ဝတ်တွေအရဆိုရင်ကလေးတိုင်းကအခုပြထားတဲ့အချက်လက်တွေကိုဒါလိုက်နာမယ်ပေါ့နော်ပထမအချက်ကကြတော့တရားဥပဒေကိုစောင့်ထိုင်ရမယ်ပြီးရင်အသက်ရွယ်ရည်ကျက်မှုနဲ့အညီမိဘအုပ်ထိန်းတို့ရဲ့ဆုံးမမှုတွေလိုက်နာရပြီးတော့မိဘကိုလေးစားစားဆက်ဆံပြီးတော့မိမိရဲ့အခွင့်အရေးကိုလက်ခံရယူပါမယ်ပြီးရင်မိဘအုပ်ထိန်းတို့ဆရာဆရာမတွေတုံ့ပြန်မှုတွေခံပြီးတော့တင်ညာတွေလည်းတင်ယူပါမယ်ပြန်ကြာစီကံရရစီကံနေနေပြီးလူမှုရေးကနေပြီးတော့လူမှုရေးစီကံဘာသာရေးအကျင့်ဝတ်တွေကိုလည်းလိုက်နာပြီးတော့ရရမှာတာဝန်ရှိသူအဖြစ်နေတဲ့တာနေထိုင်ရမယ်ပြီးရင်မိမိရဲ့ရရအတိုင်းဘုံမှာကောင်းမွန်သောအစဉ်လာတွေတန်ဖိုးတွေဘာသာစကားတွေပြီးရင်ကိုယ်ွယ်တဲ့ယုံကြည်မှုတွေကိုလည်းဖိနှိပ်ဆောက်ရှောက်ရမယ်ပြီးအရက်သေးစားဆက်လက်မွေးစီကစိတ်ကိုပြောင်းလဲနေတဲ့စေးတွေပြီးရင်လမ်းစားသုံးဖို့အခြားအချက်ဆိုင်ရာပြက်ပြားနေတဲ့ဈေးအမှုချင်းတွေလည်းရှောင်ကြည့်ရမယ်ဒီလိုရှောင်ကြည့်မှသာကလေးတွေကဒီခွင့်ရည်လက်ရှိမှာဖြစ်ပါလေမိဘမှာမိဘတွေအုပ်ထိန်းတွေဆရာဆရာမတွေကဘာလို့ချင့်မှုတွေကိုရှိလဲဆိုတော့မိဘတွေနေနေကြတော့ရိုင်းညက်ပြစ်ဒဏ်ပေးတဲ့အပအဝင်မိတိပုံစံမျိုးနဲ့မှအတုံးပြည့်ဝင်တဲ့ကြိုးကြောင်းဆက်ဆက်ပြီးတော့ကလေးကိုရှင်းပြတဲ့ဟာမျိုးတွေလည်းဒါဒီချင့်မှုတွေရှိပါလေရှင်ကျွန်တော်တို့လူမှုဝန်ထမ်းနေရာနဲ့ကြတော့ကလေးတငယ်အခွင့်အရေးဆိုင်ရာလုပ်ငန်းပြည်နိုင်စည်းဝေးကိုတနည်းမှာနှစ်ကြိမ်လောက်ဆောင်ပါတယ်ကျွန်တော်တို့နေတာအဓိကထားဆောင်ရတဲ့ဌာနဖြစ်ပါလေအော်ကျမတို့နေတဲ့ကျောင်းမှာလည်းကျမတို့ဒီပညာရေးပေးတယ်ဒီတော့ရှေ့ဝက်ဆိုတဲ့လေးတင်မြောက်တော့ရှေ့ဝက်ဒီမှာလောက်ဆောင်နိုင်တယ်ပြီးတော့ကျမတို့ဒီရဲ့ဒီအပြင်မှာပေါ့နော်ဒီလမ်းပေါ်နေကလေးတွေကိုလမ်းကျော်နေကလေးဖြစ်အောင်လည်းကျမတို့ကနေပြီးတော့ဒီကလေးတွေကိုအသိပညာပေးတယ်မိဘတွေကိုလည်းကျမတို့နေနဲ့အသိပညာပေးပြီးတော့သူရဲ့ဝန်ဆောင်ပေးတယ်ကျမတို့ကဆောင်ပေးပါတယ်ပြီးတော့ကျမတို့ကဒီကလေးတငယ်အခုရေးကြဖို့တော့ကလေးတူလည်းမဟုတ်ပဲနဲ့မိဘဟိုထိန်သူရဲ့ရွာလူလူလည်းတည်ဖို့လည်းကျမတို့နေနဲ့ဒီမှာလောက်ဆောင်နေပါတယ်လို့ကျမတို့ကဆောင်ပေးပါတယ်အဆိုပါဆွေးနွေးပွဲတွင်လူမှုဝန်ထမ်းဦးစီးဌာနမြို့နယ်ဦးစီးမှုကကလေးသူငယ်များ၏အလုပ်လုပ်ကိုင်နိုင်စွမ်းရှိသည့်အသက်အရွယ်အကြောင်းကို၎င်းကလေးသူငယ်များကိုအဆိုအဝါဆုံးပုံစံဖြင့်ခန်းစေသောအလုပ်များအကြောင်းကို၎င်းလုပ်ငန်းပိုင်ရှင်များအနေဖြင့်ကလေးသူငယ်များကိုကာကွယ်စောင့်ရှောက်ပေးနိုင်သည့်နည်းလမ်းများကို၎င်းဆွေးနွေးပြကြားခဲ့ကြောင်းသိရပါသည်ယခုသတင်းကိုတော့ဖြင့်ပြည်ချားရေးနှင့်ပြည်သူ့စစ်တမ်းရေးဦးစီးဌာနကြော်ကြီးမြို့နယ်ရုံးကဦးစိုးအောင်မှရိုက်ကူးပေးပို့ထားခြင်းဖြစ်ပါသည်